ဆက်လိုက်ကြရအောင်တရားနှလုံးသွင်းကြတရားဘယ်အာယုံပြုကြရှင်နေဝရမြတ်စွာသာနာတော်နှင့်2586ခုနှစ်မြန်မာတို့ယောဟာကောသာတက္ကရာ1416ခုနှစ်ဒဂုလပြည့်ကျော်4ရက်နေ့ ခရစ်တော်ရဲ့2429ခုနှစ်ရဲ့စနေနေ့ရောင်းတိုင်းဒေသကြီးစံကြောင်းမြို့နယ်မြန်ဒီကုန်းမြောက်ရွက်ကွယ်မြဝနိုင်ငံဗုဒ္ဓဂယာကျောင်းတိုက်တော်ကြီးအတွင်၌ခြေစတော်ရှင်အဂမဟာပဏိတအဘိဓဒအဂမဟာသတ္တမဇောတိကအဂမဟာသတ္တမဇောတိကတသာအိန္ဒိယနိုင်ငံပရဒေသီတန်ခါဘွဲ့ဥက္ကဋ္ဌနိုင်ငံတော်တန်ခါမဟာနဂဘွဲ့ဘိုးဝင်ဆောင်ဗုဒ္ဓဂယာဆရာတော်ဘုရားကြီးရာဥဒိတာပန်းစင်ကျေးဇူးဆက်တော်အပြင်စီရင်ခြင်းမှာပြုလုပ်အပ်သောရှင်တော်မြတ်ဗုဒ္ဓကြီးတို့တော်ကြာအရဟန္တတဆုမဟုတ်ဆရာတော်ဘုရားကြီးဥပနိတယကိုခံယူ၍ မြဝနိုင်ငံဗုဒ္ဓဂယာကျောင်းဥတိပဒနာ၌ကဆရာတော်ဘုရားနှင့်တန်ဃာတော်ရှင်မြတ်များလေးပင်လေးရမှာရှိကြကုန်သောဆရာတော်သားတော်ရှင်မြတ်တို့၏ဘုန်းကြီးကံ၏မေတ္တာရဲ့ဩဝါဒရေတုကိုခလုံး၍မြဝနိုင်ငံလုံးဆိုင်ရာဓမ္မတန်တိမိုးဝိပဒနာဤသာကျောင်းတိုက်ကြီးများနှင့် ဓမ္မတန်တိမိုးဝိပဒနာပြန်ပွားရေးဌာနတို့၏ဓိပတိမဟာနာယကကျောင်းအဂမဟာကမ္မဌာနဆရိယာမဟာဓမ္မဂရိကဘုဥ္ဇနာဣဒ္ဓတရာပြည်တွင်းမိဘသာသနာပြုအကျော်ဓမ္မရန်တိနာယကကျောင်းဆရာတော်ဘုရားကြီး၏ဩဝါဒကိုခံယူ၍၅ရက်တိုင်တိုင်နေ့အချိန်မှတရားစကားမို့တော်၏ဖြစ်မြောက်ရေးအတွက် မလန်းစီတို့တရားစကံဖြစ်မြောက်ရေးအယုဒတော်လူကြီးများမှဥဆောင်၍တရားဝဲမတိကုသိုလ်ရှင်များပြကြသောကွယ်လွန်သူဖိုးဖွားများပြကြသောအဖအုစိန်ကြီးကွယ်လွန်ရေးဆက်ခွန်နှစ်ပြည့်နှင့်အမိတော်ကျင်ရောက်ကွယ်လွန်ရေး20နှစ်ပြည့်အကိုကြီးပြည့်သူဦးတင်းကြီးကိုနေပြည့်တော်အားဤဆွေ၍ ကျင်းသူလူရှင်မောင်နှံများပြကြသောဦးအောင်ကြီးဦးစန်းကြီးဒုံဝန်တန်ဦးစော်ဝင်းကြီးဦးစော်မင်းဒေါ်စုစုဝင်းမိသားစုဗန်းမြို့နယ်ရန်ကုန်မြို့အလူရှင်မိသားစုများ၏မတ်တီလူတန်းမှုနှင့်တူဓမ္မဒါနာကုသိုလ်ရှင်သည်တို့၏ပစ္စယနုကအကိုခံယူကာဝေယဝေစာ လူငယ်မောင်မယ်ပေါင်းတို့၏လှူအားဒါနကိုခံယူလျက်စတမအချိန်မြောက်
Siyan jema bilu ato niu dhamma randi mogoi vadana. Nea chima ngayya minyadiya sagam wanyi ii. Liya miyado ni. Liya miyado ni puna bhaya mushita danga kongu ayyum piyuka. Arongthanu vasaka lulanyati bhaimi shinkuto shinyi miyagato. Kowen lwen u lida konene pye. Mwene atheimane manakewen lida ne pye. Mwene atheimane go shambhika aodhan lurabhi lurabhi ngha taongja. Dhamma buddha lurabhi lurabhi ngha taongja. Nidhansaka lulanyati bhaimi shinkuto shinyi miyagato umaumam dhamyemye. Midaduru Dhamma Buddha Lurabhya Lura Dadin Lidang Ngadang Ngaya Chaduku Trashunla Nyabhyada Ngaluran Saga Udo Chajin Shabare Khunia Dadimi Miyama Pura Gaya Chau Yimi Swansi Lurabhya Lura Tondong Shetong Jaya Suduwang Lura Sanadin Khunadang Tondong Ngaya Chaduku Trashunla Nyabhyada Ngabarmi Shio Myungla Ngaludan Udo Chajin Pshabare Ivaimishin Udo Shimyane Dudakwa Yawiya Nigani Bidiya Sakangwen Diya Adho Olaida Madhame Nau Budo Yakondo Alondo Sido Miro Bandu A Yani Nyani Vai Udemiya Jidu Sa Ojabi Midiya Doga Niya Navaka Tanyo Palido Badisa Tamo Bada Kanne Kanavaka danyo pali do desa danyo pali do dhammadini pali do ne Mahadari padana do vidho di ma Pali adaradu go chikan yue Engodara nika saka nipa Nevidika pariyaya todu go chikan yue Chidu sa hoja ato Dhaukha chaumyo Alauten deyaro Idiyaro meyajiko na yumadaya mabiyo mima Deya bain shen pjeto muto donlo ka dota Tanyu meyata vya shen kuro meyaji I Kono ayyong biyo yue alume Leo lire chi bina moda da dong chen pye Nyinya pya pya shiko guso Kuro lai jya bong su Namo Dada Bhagavato Arahato Dhamma Dhambo Dada Namo Dada Bhagavato Arahato Dhamma Dhambo Dada Namo Dada Bhagavato Kodiyana jaya duriba Shinomya budai duroja Adanda desu Mughu siyaro vyaji Nyana ude mata Bihoja Nayumadaya mafili doja Siyaro vyaji Yita dikundo mugeto Mula nabya linga Sambungne Vaidane danayikan Sambungne kuduku Nyinya Pya Pya Yubha Budho Bhi Deyavwe Salai Chaya Aung Mula Nabhya Desa Naku Degu Alwa Enga Sanabha Deyegu Myane Tauma Asa Naya Mula Ishidwego Halwe Chama Tise Adi Tandrama Lujandi Vaidane Tanayinka Ubada Kanjang Yonambo Abhimamyo Yoma Abhim
shu yue miyo tadu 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 alume lo shini de chata nyata to iriya bopye se chanda lu thai biho cha latan to တရားဓမ္မမြတ်ကိုအာယုန်တော်ဆင်မသွားပဲဆက်လက်နိုင်မသားနိုင်ကြပါဘီအားလုံးရှုပ်ရပေါင်းသူတော်ကောင်းတို့ဒီနေ့ဦးသင်တို့ငါရဲ့အတိုင်းတိုင်းကျင်းပပြုလို့အပ်တော်နေ့ရဲ့အချိန်မှမိငယ်တရားစကံဝယ်ဤ ရှင်ဤလျက်မြောက်သောနေ့အကြောင်းကျိုးတိုက်ဆိုင်တဲ့ချင်္ကာသမယမှာရှင်တော်မြတ်ဗုဒ္ဓ၏တို့တော်ကြာတရံတတဆုမဟုတ်ဆရာတော်ဘုရားကြီးဥမာနေတရားကိုခံယူ၍တို့တော်ကောင်းတို့ဆင်းရဲခြေသူတော်ရှင်ဓမ္မတန်သည်နိုင်ကားကျိုးဆရာတော်ဘုရားကြီးဩဝါဒနှင့်အညီဦးသံမြတ်ကျိုးသူစပ်ပေးမိတရားဓမ္မမြတ်ကိုတရားစကံဝင်တရားအားထုတ် ဝလိုင်းဓမ္မသမေနာဟုပုသောကြကုန်သောညီတော်နန္ဒဆရာတော်တန်ခါတော်ရှင်မြတ်များနှင့်အတူတကွာသာသနာ့နှွေဝင်သိက္ခာယံဆရာလေးများအပါအဝင်အလုံးတော်ဘုရားတကဘုရားမအကြောင်းတကအကြောင်းအမအလူတော်ရေကလူတော်ဤကာမများနှင့်တိုင်းသူတိုင်းသာမိဘညီကောင်မောင်တို့မှဆွေတော်မြို့တော်ပေါင်းတို့က ဥဒ္ဓမြတ်ကျေးဇူးဆက်ပေးမိတရားဓမ္မများကိုနားလဲနာနိုင်ကြပါသည်နားလဲတိုင်းလဲပဲသိနိုင်ကြပါသည်သိတဲ့အတိုင်းလဲပဲရှင်းနိုင်ကြပါသည်ရှင်းတဲ့အတိုင်းလဲပဲသူတော်အုံးတို့၏နာသည်တရားကျင့်သည်တရားအတုဆက်တရားတို့သည်ဒုက္ခခတိချုပ်ငြိမ်းရာဖြစ်တဲ့မျက်နှာပံဤအာဇီတော်ထောက်ပံ့နေဖြစ်ပါသည်လို့ဥဒ္ဓမြတ်ရှေးဥပနာမ မေတ္တာအာတိတမေတ္တာပတ္တနာဖြင့်ယနေ့ဓမ္မသမင်ကိုစတင်၍ဝင့်လင်အပ်ပါれအလုံးကျမ်းမာချမ်းသာစွာဖြင့်သာသနာပြုနိုင်ကြပါစေဒီနေ့အားလုံးသောသူတော်ကောင်းမောင်းတို့ကဥဒင်းမြာကျေးဇူးဆက်ပေးမိအင်္ဂုတ္တရနိက္ခေသက္ကနိပတ် နေပေတိကပရိယာယတုတ်ကိုခြေခံပြီးတော့ဘုရားလူတော်ကြာကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးကခုနှစ်ဆက်နှစ်လထောင်900ငါးတဲ့ကိုကုနှစ်မှာဒါဆရာတော်ဘုရားကြီးကဒုက္ခချောင်မြို့တရားတော်ဆိုပြီးတော့ဒုက္ခနဲ့ပတ်သက်တဲ့တောတရားပိုင်းတွေဦးဇင်းတို့နေပေတိကပရိယာယတုတ်တဲ့ဒီတော့ဒီနေပေတိကပရိယာယတုတ်ဆိုတာထိုးထွင်းသိရမယ်တရားကိုပြောတာပါ ဒီကဒုက္ခကိုတည်တည်ဆိုတဲ့နေရာမှာသူတော်ကောင်းလူဦးစင်းတို့ထိုးထွင်းတွင်တည်ရတယ်ဘယ်လိုတည်ရမှာလဲဒုက္ခကိုတည်ရတာအဲဒါကြောင့်ထိုးထွင်းရင်တည်ရမယ်တရားတဲ့တာမန်တည်တော်မဟုတ်ဘူးတဲ့ဒီဒုက္ခရဲ့သဘောတရားတဲ့ဒါကြောင့်သူတော်ကောင်းလူဦးစင်းတို့ရထဲရွာတဲ့အများလဲသုံးနေရတဲ့ဒုက္ခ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 ဒါကအစမပြေမှုတွေကြုံလာတဲ့အခါမှာလဲဒုက္ခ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 ပဲ အဲ့ဒါလက်ရှိတရားနာနေတာတောင်မှသူတော်ကောင်းလူဦးစင်းတို့နေ့စဉ်ရက်ဆက်ယာသီတို့ရဲ့နှိမ့်ဆက်ချက်နဲ့တူအမြဲတမ်းပြင်းထန်တော့နေတယ်။ဒါကြောင့်မလို့ဦးစင်းတို့ဒီတရားစကံတောင်မှစတင်ခြင်းပါတော့ဟောယောဂီတွေလောက်တော့လာနိုင်ပါမလား။လာတဲ့ယောဂီတွေရောအကြောင်းကျိုးကိုသိမှမလားဦးစင်းတို့စိတ်ပုံမိတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ဘူလိုင်းကလည်းပဲဦးစင်းတို့လောက်လျှောက်ကိုသုံးတဲ့ခွန်သုံးတ
တင်မှာမလားဆိုတော့ကဲခုတော့၄ရက်တော့မြောက်သွားပြီအကြောင်းကြီးကတော့ဒါရီရတော့ဦးစင်းတို့အနည်းဆုံးအဲကြည့်မယ်ဆိုရင်တော့ဒါကြည့်လိုက်တဲ့အခါကျတော့အလုံးနေရာဒေသတိုင်းမှာဦးစင်းတို့ဒီရန်ကုန်ဆိုရင်နာခင်မဖြစ်ခင်ရဆိုရင်တစ်ပင်နေအမြဲတမ်းပေါ်တဲ့အခါကျတော့ရသူလူလေသူကနေသူတော်ညှို့ညွတ်သေးတာပေါ့ဗျာအဲ့တော့ဦးစင်းတို့နာခင်ဖြစ်ပြီးတဲ့နောက်ပိုင်းမှာဆိုရင်ဒါပို့ပြီးတော့ရသူလူကပြင်းထန်စွာပူလာတာခဲ့တာနော်အဲ့တော့ဦးစင်းတို့ရာဇဝတ်ပုံပြင်းလို့လေရှုရကြည့်ရတော့ဒုက္ခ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 ဟာဒီနေ့နေရတာဒုက္ခဒုက္ခဒါသာသမီနဲ့အစင်မပြင်းလဲဩဒုက္ခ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 တငယ်ချင်းမိတ်ဆွေတွေနဲ့အစင်မပြင်းလဲပဲဟဲ့ဒါရောဒုက္ခဒုက္ခတွေကပဲ
Thara udhino dhokha sura sakalongu tuin tuin che che ji ta biola jane. Biola biola jane, sula sula jane. Di nevidika priya ya tukhe majiro. Toa di ma dhokha ne padda de. Toa deya vaini ku kwe jian sepia biro. Hai durano titin tiya me dhokha miyuku. Asyaro vyayi ga. Biriga dhokha seya ten biro arima thongno biro. Nyombiya biro ra no. Nah, dah usen tu, tuan dia me, ya bu, tuan dia me, Arab era nipetika periaya tau me, tuan dia me, ya bu, ya, no, dah yang di sini ni, mau usen tu, doga ga cangmiusi, doga benda miusi le, era cangmiu mana, nampak dia doga bu dia me, nampak dia baile, eh, nampak nampak ni jadi doga si cangmiu dia me, biar baile. Hei nauraga nabatung majara dhokai tujabungu tiyame. Nabatung bahaya le? Dhokai tujabungu tiyame. Hei nauraga nabatli majara dhokai acubigu tiyame. Pio bahaya le? Dhokai acubigu tiyame. Hei nauraga duranu usenu nabatung nga majara dhokai chongyagu tiyame. Pio bahaya le? Hei nao nabai chao majara dhokai chouya achengu tiyame. Yo bai le? Dhokai chouya achengu tiyame. Taa siya ro bia iya dhokai chao majara majara dhekko chong ne laita bape bia. Shin nao kutkare paimitara no. Hei la dhe sura kamero dhokai wo di bia ne. Hei dhebaka chao sura kato magin ngaba magin shiba wo biota be no. Hei daya nide lungane biota kajara shibya me kaite lungan po. Kanashiko nyantimane kaere lungan po bia. Daya sara kaya ye he deko chongne lahi re. De sura kamaru doka wo diya me. Chao sura kato dimaga magin ngaba magin shiba. Toa doka ye choya achimu yora. Doka ye choya bae le. Eh achimu yore ne ma. Ken nabati kajro doka ko diya me. Nabati bae le. Doka ko diya me. Sara kaya yusen no. Dia dah mah bilik sama kunyia senilah. Tunggu yang ada kubun itu yang ada si. Dia dah mah siapa yang mau dino di dia di sini. Dia kau nak usah bayi. Kau dah mau dino guna na cawmiuru. Na doka cawmiuru, kama cawmiuru, no. Dia dah mah lili budo dek sama. Dia lili dah jauh dah jauh dino serobi bayi dia di kuga. Serobi apa ni dia ni? Dia duduk mesin ni sehingga ada ni debolau dan nabi. Hei nare khama dronu kaunu maro thakka thakka nabi nahin pu kaunne. Hei chee miyata nabi de kaya sahi diya dhamma di ka. Thakka budo yin thakka tuja mu aite ka sakalongli di paala la no. Hei da ku nahuda diya so thak naji. Naji o dhau biyora paala. Hei da di diya nao da du diya thakau na lo o sariya diya u biyobya mi no. Nao da diya thakau nare khajira o diya u thak biyora paala. Nah, seluruh ada kau nak dekat jadi. Oh, saya di ni yang mana di syurga itu dah kami dia biar apa lah tuan. Miam-miam nadi syurga ye tu boleh dia ni. Miam-miam leti di bawah ya. Daya malu asing nak kandurah di ini ciri. Tahu seno cedro yang siaro biar lebe. Mereka memalai. Oh, doa benti jenis yang asing nak kandurah di ini ciri. Asing ada udah biar diri asing nak kandurah. Miam-miam biar kudo dia ni kau miam lah. Mian biar kudo dia di bawah macam alam mana alam dapat ya, no? Hei, dah ni dah drone dia alam dia alam deh. Ni dah bawah macam apa? Mau hubala mana mala? Dia ni dah usen lo alam dia alam bawah macam apa jero? Ni dah cincin bawah ya, no? Hei, aku asyik dia udah biar dia asyik nengah. Mian biar kudo dia di bawah macam ni dah. Hei, di malam biar usen lo cina do dia dengan mui mah. Ya, cawjin lo ikut doa ni. Hei, biar tu ada kerja usen tu di mana dia dengan cawjin tu masukin. Doa nu usen tu, tangaya dah asing negara ini, no? Tangaya dah dia ni deh aduk bami pia. Biar ni deh dia bami apa bami pia. Ni deh di china di luar tema aku ngah ini tu dah, no? Hei, luar aku tangaya kan ni saya, saya kan ni tangaya pobia. Di luar tu pido, di sini ni licin ni, oh, dah juda pia me. Hei, dah jauh mulu asing negara, agau yang mereka asyik di. Wedah biar diri asingnya kan? Amian biar kudo tiari, wamian ini. Hei, kulebe di mana doga wo ti suraga do?
ဟောဒုက္ခလောင်းနဲ့ညီးနေုံနဲ့မရသေးဘူးเนาะအဲ့ဒါဒုက္ခဘာပြောတယ်ဆိုတာကိုကတည်ရမှာပေါ့ဗျာအဲ့ဒါမဟုတ်စင်းတို့ဒုက္ခကိုတည်ဆိုတာဒုက္ခကဒီပါကဒဒုက္ခနဲ့အပါကဒဒုက္ခလို့တုံးတယ်မှတ်ရအောင်ပါလေပါကဒဒုက္ခနဲ့အပါကဒဒုက္ခလို့တုံးတယ်မှတ်ရအောင်ပါလေပါကဒဒုက္ခနဲ့အပါကဒဒုက္ခပေါ့ပါကဒဆိုတော့ကထင်ရှားတဲ့ဒုက္ခမျိုးပါကဒဆိုတာဘာလဲ ပြောမယ်ဆိုရင်ထင်ရှားတဲ့ဒုက္ခလူတိုင်းသိတယ်အဲဒါပါကဒဒုက္ခတယ်ဘာလဲဆိုရင်ဘိုင်းနာတာခေါင်းကြိုက်တာခါနာတာခါအောင်နာကြောအောင်နာခြေထောက်ကျင်နာခြေထောက်နာတာဒူးနာတာဘိုက်တော့အောင်မြင်ခါတော့နာပြန်မြင်ကုခန္ဓာဖြစ်တာကိုသိတာပဲနော်အဲငါနဲ့နေနေခေါင်းနဲ့မူလိုက်တာငါနဲ့ဘိုက်တွေနာလိုက်တာဟောကျင်းရတာခြေထောက်တွေမြင်ကျင်လိုက်တာခါတွေမြင်ကြိုက်လိုက်တာဟာဒီနေ့စိတ်ထဲမှာနေရတာဘယ
ဒုက္ခလို့ပြောပါလေဒုက္ခဒုက္ခပြန်ပြောအောင်ပါလေဒုက္ခဒုက္ခအဲ့ဒါပါကရဒုက္ခဆိုတာပါကရဆိုတာတရားလုံးထင်ရှားတဲ့ဒုက္ခမျိုးပြောပါလေထင်ရှားတဲ့ဒုက္ခတရားဒီဒုက္ခမျိုးဆိုတော့ထင်ရှားတာအဲ့ထင်ရှားတဲ့ဒုက္ခဆိုတာအလုံးသိတာဘူးဗျာနော်ဟာဘိုင်းနာနာပြန်ပြီခေါင်းကိုက်ကိုက်ပြန်ပြီအဲ့ခြေောက်ကျင်ကျင်ပြန်ပြီခါအောင်အောင်ပြန်ပြီအာနာနာပြန်ဒါတော့ပါကနာဒုက္ခဒီအဲ့ဒါကလူတိုင်းသိတဲ့ဒုက္ခမျိုးဒီနေရာမှာဒုက္ခသိဆိုတာအဲ့လိုဒုက္ခမျိုးပြောတာမဟုတ်ဘူးအပါကတဒုက္ခပြောပါရဲ့လေအပါကတဒုက္ခဒါဆိုတော့မထင်ရှားတဲ့ဒုက္ခမျိုးပြောပါရဲ့လေမထင်ရှားတဲ့ဒုက္ခပြန်ပြောအောင်ပါရဲ့လေမထင်ရှားတဲ့ဒုက္ခအဲ့ဒါတော့ဉာဏ်မြေလုံးနဲ့ကြီးမှမြင်နိုင်တယ်ပါရဲ့လေဉာဏ်မြေလုံးနဲ့ကြီးမှမြင်နိုင်တယ်ဟဲ့တရောလို့အလုံးနဲ့ပြောတော့ဖြစ်ပြဒုက္ခကိုပြောတာပဲဘာဒုက္ခလဲဟဲ့စောကဥမာတူနာတာကြည့်တာနာတိုင်းသိတာပါကရဒုက္ခနာပုံချင်းမတူပြောင်းလဲတဲ့သဘောတရားကိုသိနေတာကဟောအပါကရဒုက္ခဟာဒီရောကျင်လိုက်တာဗျာကျင်ကျင်မှန်းသိတာပါကရထင်ရှားတယ်သိတယ်အဲ့တော့ကျင်ပုံချင်းမတူတိုးသလားယော့သလားတိုးသလားယော့သလားတိုးသလားယော့သလားစကနေတက်လာတယ်စကနေတက်လာတယ်စကနေတက်လာတယ်အချို့ကျတော့စကနေစကနေစကနေစနေရအဲ့တော့ဒီရဲ့သဘောတရားတွေကိုဦးဇင်းတို့မတူဝါလားမတူဝါလားတရားဦးဇင်းတို့ရှင်းပိုင်းမှာသင်ပေးခဲ့တယ်လေခန္ဓာရဲ့မတူပြောင်းလဲပုံကိုသိရမယ်ပြောပါရဲ့လေခန္ဓာရဲ့မတူပြောင်းလဲပုံကိုသိရအဲ့ဒါသိဆိုတာတမာတိမရှိရင်လည်းဘယ်ရမလဲဗျာပညာမကွင်ရင်လည်းဘယ်ဖြစ်မလဲဗျာဝိရိယလည်းစိုက်ရမယ်တမာတိကလည်းကူရမယ်အဲဒီဘက်ကဦးဇင်းတို့တတိယလည်းအားကောင်းပြီးတော့ဟောပညာဉာဏ်နဲ့ကြည့်လိုက်တော့ခန္ဓာကိုယ်တက်ကပေါ်လာတယ်ဥမာတို့အဲ6ရက်ချင်းတာမန်ပုဂ္ဂိုလ်ကတော့ဩနာနာပြန်ပြီပေါ့အဲဒါဒီဘက်ကဦးဇင်းတို့ဉာဏ်မျက်လုံးနဲ့ကြည့်တော့ဩဒါမတူအရင်သဘောချုပ်ပြီးနောက်သဘောအစားထိုးတာအရင်နာတာချုပ်ပြီးနောက်နာတာအစားထိုးတာအဲဒါယင်တက်တာတာလေးချုပ်ပြီးတော့ပြင်းထန်တာလေးအစားထိုးသွားပြန်ပြီရှိသဘောချုပ်ပြီးနောက်သဘောအစားထိုးပြန်ပြီ။ဒါကြည့်လိုက်တန်ကြည့်လိုက်တန်ပြောင်းလဲနေတဲ့သဘောတရားလေးတွေ။ခုကြည့်လိုက်တော့ဦးဇင်းတို့ဒီမှာအလုံးထိုင်နေကြရတယ်။ရာသီလူပူလိုက်တာ။ဟဲ့ဒါပူတာကတော့အလုံးတရားတစ်ပွဲလုံးသိကြတာပဲ။ဒါပေမဲ့အဲ့ဒီပူပုံချင်းမတူပြောင်းလဲတဲ့ခန္ဓာလေးကသဘောတရားကျတော့ဉာဏ်နဲ့စိုက်ကြည့်မှသိနိုင်တာ။ဉာဏ်နဲ့ကြည့်လိုက်တော့အော်မတူပါလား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 ရှိသဘောချုပ်နောက်သဘောစားထိုးရှိသဘောချုပ်နောက်သဘောတာရှိကချုပ်သွားတာလဲဒုက္ခနောက်ကစားထိုးတာလဲဒုက္ခပဲအဲ့တော့ရှိဒုက္ခချုပ်ပြီးနောက်ဒုက္ခစားထိုးတာတကကြွဲတဲ့ခမည်းတော်ကခတ်တာကနောက်ထပ်တိုးလာတဲ့ဒုက္ခကိုတော့သိတယ်ဗျာလေရှိကချုပ်ပြောက်သွားတဲ့ဒုက္ခမျိုးကိုခမည်းတော်ကနှလုံးမသွင်းမိဘူးခတ်တာကတကကြွဲတိုးတာပဲသိတယ်ဟဲ့အဲ့ဒါရှိကသူ့နေရာကချုပ်ပြောက်သွားတဲ့သဘောလေးမသိဘူးဗျာတိုးလာတာတိကြရတတ်တာလေးချုပ်လို့စားထုတ်တာပေါ့ဗျာတဲ့ဒါတော့တိုးလာတာကိုသိတဲ့ခါကျတော့ဟဲ့ဒါအဖြစ်ကိုသိတော့ဥစ္စရာတည်းစင်တာပေါ့ရှိသဘောချုပ်ပြောက်သွားတယ်တတ္တရာတည်းစင်တာပဲဒါဓမ္မရဲ့သဘောပဲလို့ပိုင်မနေနေသိတဲ့ခါကျတော့တက္ကာယဒိဋ္ဌိကိုခွာတာပေါ့တကားကျွေးရတဲ့ဟဲ့ဒါကြောင့်မလို့အလုတ်ကတဲ့သွားရင်ခင်ဗျားတို့ဉာဏ်ကပိုထက်လာတာပေါ့ဗျာတဲ့အဲဒါကြောင့်မလို့ခမရတို့နော်တဲ့အပြောလွယ်သလားအလုတ်ကတော့ခတ်တယ်အဲဒါကြောင့်နည်းနည်းပြောပြီးများများလုတ်တကားကျွဲဆိုရပြောတာနော်အဲဒါပြောတော့လွယ်တယ်ဗျာတဲ့ပြောလွယ်တော့ဒါပေမဲ့အလုတ်ကျတော့ခတ်တယ်ဗျာတဲ့အဲဒါကြောင့်မလို့ဦးစင်းတို့ကျေးဇူးတော်ရှင်မင်းကိုဆရာတော်ဘုရားကြီးကအပြောနည်းစီအလုတ်ဆွဲစီတဲ့ပြောပါရဲ့လေအပြောနည်းစီအလုတ်ဆွဲစီပြောပြောပါရဲ့လေအပြောနည်းစီ
ပြောနေသော တရားစကန် လာတော့ တရားဤသာ လာတော့ တရားအတုတော့ အပြောတွေကို နည်းနည်း နည်းနိုင်အောင် နည်းလိုက်တော့ အဲဒါ အလုတ်ကို ဆွေးမြေးစွာ အလုတ်လို့ရမယ် ဒါကိုပြောတာနော် ဒါကြောင့်ဆရာတော်ပြည့်ရဲ့ဆုံးမ သိကောင်းတော့ ခင်ဗျားတို့ အပြောနေစီပေါ့ဗျာ တရားစကားက နည်းလာတော့ တရားက ဆွဲတာကို ပြောတာနော် တရား အပြောနေစီ အလုတ် ဆွဲစီ ဒါဥစဉ်တော့ 9 ရက်ဆိုတာ တိကျ 4 ချက်နဲ့ ခန္ဓာလေးပဲ ရှိသေးတာ เออทีเนี้ยโยคีฤทธิ์โชยิตาฤทธิ์มาเสยยะตวาดาชีมั้ยยะเนเสยตวาดาชีมั้ยหาชุจะวาเร้นต้งละลงอารุฑาชีมั้ยหาชุจะรอดิอะลิ้นติ้นลงเปียดีดีละฤทธิ์มาตวาดาชีมั้ยเอลุตวาดะคํามาเบยิตาเบทนะเบเนียเบจ้องเบกันเบนาเบตอตอตวาดะคํามาอะลุงไตตุ้งไปบะเอ๊ะอเปียวเนสิอลุซ้วยสิเปาะบะเยละเปียวเนสิอลุซ้วยสิครับเออเดี๋ยวอเปียวก็รอเน่นั่นน่ะเน่ไล่จ้ะรอเนาะ ဒီအလုတ်ဆွဲတဲ့ခါကျတော့ကိုယ်ကဒီအလုတ်ထဲမှာကနှစ်နှစ်ခါကလုတ်တော့ဆရာတော်ဘုရားကြီးစက်မင်းလို့ဘောတကားကျဦးလာခွင့်ရတော့အလုတ်ကင်းရူးကြံနေပြတယ်ဘာရဲ့လဲအလုတ်ကင်းရူးကြံတာဆရာကြီးလုံးခဲ့တဲ့နှစ်ပေါင်း 50 ကျော်ပြည့်တရားဓမ္မတွေကပြန်ချလိုက်တဲ့အော်ဒါပြောမယ်ဆိုရင်တော့မယူးနိုင်ဘူးပြတ္တစာဓမ္မဆိုတာဒါပြောတာနော်ဒါကြောင့်မှတ်ထားပြတယ်အလုတ်ကင်းရူးကြံတာအလုတ်ကင်းပါရဲ့ရူးကြံတာဒါပဲအလုတ်ကင်းသွားတဲ့ပုဂ္ဂိုလ်ကလောဘဖြစ်နေလောဘယူပေါ့ဒေါသဖြစ်မောဟဖြစ်အဲဒါကိလေသာဖြစ်နေမကိလေသာယူပေါ့မနေစဉ်းစားနေနော်ဒါဆိုပြီးအလုတ်ကင်းရူးကြံတယ်ဗျာတဲ့နော် ကိုယ်လည်းပဲကိုယ့်ရဲ့တဏ္ဍာမှာပေါ်လာတဲ့ဓမ္မလေးတွေကပေါ်တိုင်းပေါ်တိုင်းပြောင်းလဲတဲ့သဘောတရားကြီးတော့ဟောဒုက္ခအပါကတဒုက္ခပြောပါရဲ့လေအပါကတဒုက္ခမထင်ရှားတဲ့ဒုက္ခပြောပါရဲ့လေမထင်ရှားတဲ့ဒုက္ခနားလည်အောင်ပြောရင်ဖြစ်ဒုက္ခနဲ့ပြတ်ဒုက္ခပြောပါရဲ့လေဖြစ်ဒုက္ခနဲ့ပြတ်ဒုက္ခခဲ့ဒီတဲ့နားလည်အောင်ဆရာတော်ပြည့်ရဲ့စကလုံးပြန်ပေးထားတယ်စေကုလို့မရတ
chay me ya de dukha miyo pyo ba ye le sikku chay me ya de dukha miyo ke mi ba me phit pyat dukha ko thoro no sikku lo ya ye la ya ba ya ha ra sikku chin yo ya ye la ya ba sia wen kho bi ku lo ya ba ma la ya ha sikku yin lai da ma phit ba ne ma pyat ba ne twa taung ba sia ye jama ko a ri phit pyat ko yet de si le myat ma shi u la lo pyo lo ya ba ma la ya ba ha be ya ma le cha la nei sa la ကိုပိုင်နေတရားလားမပိုင်နေတရားလားမပိုင်နေတရားလားမပိုင်နေချာလားအနတ္တလားအနတ္တဒါပဲသူတို့စေကုခြင်းမရတဲ့ဒုက္ခစေကုလို့မရတဲ့ဒုက္ခအဲ့တော့ဖြစ်တာလဲဒုက္ခပြတ်တာလဲဒုက္ခဖြစ်ပြီးပြလို့ဘာသစ္စာဘာသစ္စာဒါဒုက္ခဥပ္ပဒမန္တဥပ္ပဒတိဒုက္ခနိရောဓမန္တ နိရောဓစတိတဲ့ခန္ဓာဝရမှာပေါ်လာတဲ့ဓမ္မလေးတွေကဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာတဲ့ဓမ္မတိုင်းဟာ ဖြစ်တာလဲဒုက္ခပြတ်တာလဲဒုက္ခဆိုတော့ဒီနေရာမှာတွေးเนาะပြတ်သွားမှဒုက္ခလားမပြတ်ခင်ကလေးကဒုက္ခလားပြတ်ခင်ကဒုက္ခပါဗျာပြန်မေးဦးမှာပြန်မေးဦးမှာတော့เนาะအဲ့ဒါပြတ်သွားမှဒုက္ခလားမပြတ်ခင်ကလေးကဒုက္ခလားပြတ်ခင်ကဒုက္ခပါဗျာဒါတွေးတကကြွဲတယ်မသိတော့ခင်ဗျားတို့ကဇာတိတောင်းတယ်စရမရဏကြွဲကြောက်တယ်ဗျာတဲ့အဲ့ဒါမွေးဖွားခြင်းကိုတောင်းတာလေတည်ဆုံးခြင်းကြွဲကြောက်ပြန
Sandibidogadisan, Pia, the Messaja Mahorabe. Hera Sandibidogadisan, the Radron of the Noku, Hadi Dakaide Mausin of Biman or Idaman near the Suraga. Head out of the Ron of the Nodima Yali Kaluyadi, Tadon Dali Niluyadi. Yan Levira Chile and Doga Velo Chigal, Bagadat, Head Ari Dokadi, Matia, Wizaga Ponta Nava Chot Haramia. Migay, one by the Makula Sela. Satine Sahong Jarema near Hale, no? Hey, Rebecca, Satine Sahong Jadra, Sahong, Rebecca, Don Uzenu, Erich Jarema, Biomerson, Savaya, Million, Better Metal, Messin Bonet, and Bajama, Nigeria, Biari. Hey, Rajiro, Messin Bonet, and Bajavia, Senator Miganga, a Sather whom a Saja like Vision, Mimi Epoma, Hey, Ambedi, Pitigate, the way, the Chani, Araga, Sati Doka, Biovaile. Tabe Kanayaga, Sadi Doka Biani.
Hela sadi duka biro, nolo sara duka ga laung me, biade ome, sveni piu me, tuari chiu me. Hela noga biini riga dung me biade. Kana goya ome me son piu me biade. Nau son iya piya ga piu me biade. Taleve kamiaru biade, madiro dong ga po biade. Hela noga ga biadi duka biade. Hela biadi duka ga dura wano zeno nari tain lame melone mong lame. Hela noga ga tuari ga chiu. Cubi lo bi ni dia tun lah, karena gue umi mesam pi lah. Iya bapa, leli yang ni ada, doka niu bobi, ada tiga ni doka lo tung lah bobi, no? Tiada doka ni kalau si ni ada, biar doka. Tadi ada cida ini mina bobi ada. Hei, nado kau seno merana doka tu, tiada me doka. Tadi yang mulu doka jauh ulah ulah, bawa asa kerja doka, asongle doka bobi ada. Shidale doka we, piatale doka we, sadi bi doka desan, sarabi doka desan, biati bi doka desan, merana bi doka desan. Hera dira desan, maru doka di garo biana jila de kajero. Hera bi wibi oga doka, abi wibi oga doka, nami oga doka sura daime. Hera gara gara jila de kajero, uzenu, chicken nita dunale, kuguya de doka. Hera gara gara, ma chicken nita dunale, pondiya de doka. Oh, kami ada di doka dia ramai ayu bobi ada. Dah jangan mulu. Di ni ya mah doka mewaroh. Pshibya doka. Tiapai le. Hei, dasar bobi ayu di. Tambah saja mah di lara liu cikan dah biro. Sadi doka kan ni sabi dalih ni mungkin ada. No. Hei, dah jangan tu orang kan naya le demi apa ro. Doka kini la. Tiapai doka kini la. Dah jangan kan naya badai sa. Hei, saudara masih ada lah, kan ada malah. Saudara cakap macam mana? Betul ya, macam mana? Hei, ramai dah yuk pergi untuk membidik kan awak ni ane saya boleh ulur. Hei, ini yang macam dia kamera, terus orang uzen tu, cia macam doka kan? Tensia de, doka ne, macam tensia de, doka. Yo, baik le. Tensia de, doka kan? Lulai membidik ulur. Hei, di ni apa niang kuma ya, mati ya, macam apa? Macam siade doka, jawab aile. Hei, kan aku ya nari cina kaya dia kira orang ni ada yang ne buat segini, kene makan ne, cingane buat ne, agane kene, kene ne. Hei, dah di kan apa biar doka di kalau dah bagar macam siade doka, di naik apa? Hei, di bagar apa bagar macam siade doka doka, kan aku matu biang luar ni dia tu bodi alir. Tanya biar apa? Sibya doka. Tanya biar apa aile? Hei, rasul nudi syurga jero tantati merana lule tuhne, no? Syurga nama syirle mana? Kaniga merana apa? Kaniga tu ada kubor, kubiat ya. Palisah bimara kaniga tu ada kanali ya. Hei, rakan kaniga tu ada kanali merana tu ada biasa dia tidak ya. Di majilah rasul nudi mana? Naji dale syirle nama, no? Hei, rasul nudi jilah ro naji dale syirle di naji gu. Jadi, di bawah usen itu, sudah mah adnan dalih labi lo tight. Toda wunya, no? Toda wunya, aji dalih naga ni di mah labi lo tight cahai. Kalau tight la dek aja, tu orang usen tu, adi mah, oh tight la dek aja, ni aji dalih labi lo, di bawah adnan aga piasu tight la dek aja, emah jas ini pola, pasi pola le? Hei, dah jas itu dah aga, jahil lah, kenali lah. Biar biar cai la kenali la. Kerja usinu biar dah macam cai aula. Bajang la na cii dah leshi lo, no? Hei, la na cii dah leshi lo usinu. Di na cii dah leshi dia kama dia adanya pias sulai jo. Oh, di ma. Na cii ni adanya ga ciang dia. Ciade li pola raga. Na cii ni adanya ga. Ciade li pola raga. Siu na kue na cii ni adanya ga siu dia. Naji ne dana ga, cahde li pola raga, siung ne na. Naji ne dana ga, ciaun dia, cahde li pola raga, ciaun ne ciu. Siung ni liat no, cakap ne, oh, cahde tu poli, siro bala. Hei, raya, si bibian ni lo badesa. Biar biar si bibian lo badesa. Hei, raya, cahde cahman di no, si kudi raba, si kudi rati teman tapo. Jadi tu vali mesiru bala lo tila ye, wibadana. Tumuriya dhamma nuba diva seda dhamma wiyah dadi. Waya dhamma nuba diva seda dhamma wiyah dadi.
တကယ်လုံးတင်ပိုင်းလေးမှတ်မယ်နော်အဲ့ဒါကြားတာလည်းသိမရှိတာလည်းသိကြားတာလည်းသိမရှိတာလည်းသိကြားတော့ကဖြစ်ကြားပြီးတော့တော့မရှိတော့တာကပြက်ကြားတော့ကဖြစ်အဲ့တော့လည်းမရှိတော့တာကပြက်အဲ့ဒါအဖြစ်ကိုသိတာသည်တမထအပြက်ကိုတွေးလိုက်တာသည်ဝိပဿနာတမထဝိပဿနာပညာပရမရှုံးနေနံအကြောင်းနဲ့အကျိုးရှုွက်တိုင်းမှာဒါရှိပိုင်းမှာတဏ္ဍာန်တင်မှာဒါလေးတွေသိထားတဲ့ခါကျဒါကိုအလုံးသိင်းတယ်ဘယ်လိုအောင်လို့နော်အလုံးမလုတ်ခင်မှာဒါလေးတွေသင်ထားတဲ့ခါကျတော့ဖြစ်ကနော်ဇာတိကလေးမရှိတော့ပါလားဒါကလုတ်ပြီးပိုင်းမှာရှုွက်ကြောဒါပြောတာနော်အဲ့တော့ကြားလိုက်တာအကြာကြီးလားခဏလေးလားခဏလေးပါဗျာအလုံးအလုံးပြောအကြာကြီးလားခဏလေးလားခဏလေးပါဗျာအဲ့ဒါခဏလေးမို့ခဏိကခဏလေးမို့ဘာရဲ့လဲခဏိကအဲ့တော့လေမရှိတော့တာကမရဏမရှိတော့တာကအဲ့တော့ခဏိကမရဏရှုွက်ပြောပါလေခဏိကမရဏရှုွက်မရှုနည်းလေးတော့ဖြစ်ကနေကြောင့်မရှိတော့ပါလားဖြစ်ကနေကြရတယ်မရှိတော့ပါလားကြားတာလည်းသိမရှိတာလည်းသိကြားတာလည်းသိမရှိတာလည်းသိအဲ့လိုပဲခဏကွယ်စကနေပေါ်လာလိုက်ချုပ်သွားလိုက်ချင်းကနေပေါ်လာလိုက်ချုပ်သွားလိုက်အောင်ကနေပေါ်လာလိုက်ချုပ်သွားလိုက်ရေကနေပေါ်လာလိုက်ချုပ်သွားလိုက်တင်ကနေပေါ်လာလိုက်ချုပ်သွားလိုက်ခဏကွယ်တို့မှာစကနေရေကနေမောင်းနေချင်းကနေအောင်ကနေပူနေကကနေခဲကနေနေရာမျိုးတုံးကဘယ်နာကရဲ့လို့တော့မသိဘူးပေါ့ဗျာနော်အဘကတာမထင်ရှားတဲ့ဒုက္ခလေးတွေရေကနေပေါ်လာလိုက်ပျောက်သွားလိုက်ရေကနေပေါ်လာလိုက်ပျောက်သွားလိုက်အဲ့ဒါခဏိကမရဏရှုွက်ကြတော့ခုပေါ်တယ်ခုပြတ်သွားတယ်ပေါ်လာတာသိတယ်ပြတ်သွားတာသိတယ်အဲ့ဒါရှုွက်နေလေကြည့်လိုက်တော့အော်ဖြစ်ပြီးပြတ်နေလို့သူလဲဖြစ်ဒုက္ခနဲ့ပြတ်ဒုက္ခပြောပါရဲ့လေဖြစ်ဒုက္ခနဲ့ပြတ်ဒုက္ခအဲ့ဒါဒုက္ခဥပိ္ပဒမာနဥပိ္ပဒတိဒုက္ခနိရောဇမာနနိရောဇတိဆိုတာဖြစ်သွားတာလဲဒုက္ခပါပဲတဲ့ပြတ်သွားတာလဲဒုက္ခပါပဲဒါကြောင့်ခန္ဓာကိုယ်လေးကကြည့်လိုက်တော့ဘယ်ဓမ္မလေးပဲပေါ်လာပေါ်လာသူတော်နေပြတ်သွားမှဒုက္ခလို့သွားမြင်နေမပြတ်ခင်ကလေးကဒုက္ခပြတ်သွားမှဒုက္ခလားမပြတ်ခင်လည်းဒုက္ခလားအဲဒါခဏိကမရဏရှုွက်နေနဲ့သွားပေါ်ပြန်နော်အဲနောက်တစ်ခါတန်တတိမရဏရှုွက်တယ်ဒီရီတန်တတိဆိုတာကအစင်တန်းတာအဲဒါအစင်တန်းနဲ့တန်တတိမရဏဆိုတာပျက်စီးတာပေါ့ဗျာတနည်းအားဖြင့်ရှေ့သဘောနဲ့နောက်သဘောမတူတာပြောပါရဲ့လေရှေ့သဘောနဲ့နောက်သဘောအဲခဏဝေးရနာတယ်နာလာရတော့လူတိုင်းသိတယ်ထင်ရှားတယ်အဲ့ဒါဒီနာပုံချင်းမတူပြောင်းလဲတာကြတော့သူစောင့်ကြည့်မှသိမှာအဲဥမာတို့ဒီဘက်ကဦးဇင်းတို့ဟာဒီတော့ပေါင်းရနာလိုက်တာဗျာဖိထိုင်လာတဲ့ခါကျအောက်ပိုင်းကအဲ့ဒါနာရန်နာလိုက်တယ်အဲ့ဒီနာရာကြီးစိုက်ကြည့်ရမှာလားပြောင်းလဲတာကြည့်ရမှာလားပြောင်းလဲတာဗျာရှေ့သဘောနဲ့နောက်သဘောမတူဘူးပြောပါရဲ့လေရှေ့သဘောနဲ့နောက်သဘောကဲတရားလေးစထိုင်နေထိုင်လဲကြည့်လိုက်တော့ခန္ဓာကိုယ်တွေကနာတဲ့သဘောတရားကြီးတွေ့ရတယ်အဲ့ဒါကြည့်လိုက်တော့အော်မတူပါလားမတူပါလားမတူပါလားဒါတော့ကြည့်လိုက်တော့ဒီနာတာကလည်းကြည့်လိုက်တော့ရှေ့သဘောချုပ်နောက်သဘောစားတူရှေ့သဘောချုပ်နောက်သဘောစားတူခါရတွိုးရင်လည်းတိုးလာမယ်ရော့ရင်လည်းရော့လာမယ်တိုးတယ်ဆိုတာဒီမှာဆက်တိုက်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 တိုးနေတော့ဆက်တိုက်ဆက်တိုက်တိုးနေတာကတန်တတိဒါရှေ့သဘောချုပ်နောက်သဘောစားတူရှေ့သဘောချုပ်နောက်သဘောစားတူဆက်တိုက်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 တုံးနေတာတန်တတိနာပုံချင်းမတူဘဲနဲ့ပြောင်းလဲတာကမရဏဒါလေးမှတ်မယ်နော်ဟဲ့ဒါနာပုံချင်းမတူပြောင်းလဲနေတဲ့သဘောကမရဏခဲရှိရတချို့တော့လေစကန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 ေရောတာလည်းရှိတယ်အဲ့တော့ဆက်တိုက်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 ရောနေတာကတန်တတိရောပုံချင်းမတူဘဲနဲ့ပြောင်းလဲနေတာကမရဏအဲ့တော့တန်တတိမရဏရှုွက်ပြောပါရဲ့လေတန်တတိမရဏရှုွက်အရှင်ကြီးရတော့တိုးတာလည်းသိယော့တာလည်းသိတိုးတာလည်းသိယော့တာလည်းသိတိုးတာကျစက်တိုက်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 ကိုကတော့ယဉ်တော့ကတော့အော်နာနာနာပဲမိနာပြမိနာပြမိဟဲ့ဒါပါကဒဒုက္ခကသိနေတာနာတာကြီးပဲသိနေတာဘယ်ဟုတ်မလဲကြည့်လိုက်တော့ဒီနာဘုံကဘယ်တူမလဲပြောင်းလဲနေတာအဲ့ဒါပြောင်းလဲတဲ့တဘောဆိုတာကတော်တော်မကြည့်လို့သိတာလားကြည့်လို့သိတာလားကြည့်လို့သိတာပါအဲ့ဒါညံမကူလို့လားညံကူလို့လားညံကူဟာစောင့်မကြည့်တာလားစောင့်ကြည့်လို့လားစောင့်ကြည့်အဲ့တော့စောင့်တာကတည်းကြည့်တာကပညာစောင့်တာကတည်းကြည့်တာကပညာတရိဌာဝိရိယဆိုင်ပညာနဲ့ကြည့်ပြောပါလေကိုယ်ကြည့်
chi lo piang lue ni ra la tu do bo tu sang na la hai na tu ye khan na ye do bo be no hai ra ko chi lo piang lue ra la tu do bo tu sang na la ha tu su ra cha la khan na la hai di khan na ba de sa hai ra phit da le tu ya me pyat da le tu ya phit pi pyat lo ba de sa ho shun ni le lo khan na wa de chi lai de so yin hai chi lo sat dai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  du ne ma du wa la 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 hai da chi lo nok ga yo ma mon no sei de ya ni bi lo da ti ni ya ma no hai da di do da ma du wa la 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 so lo shi ta bo chouk lo naw ta bo sa du da ba shi ta bo chouk pyaot da wo twin hai tat ta da di di sin ne naw ta bo a sa du da twin au si da di di sin ne tat ta da au si da ne khwa ne so da di di wo a bwa nyin ne khwa ni da pyo da no အဲ့ဒါဓမ္မရဲ့သဘောပဲလို့တိတော့ဟောတက္ကာဒိဋ္ဌိကိုခွာနေတာပဲကိုယ်တိုင်မြင်ကိုယ်တော့တန်တရားကင်းတယ်ဆိုတော့ရှုွက်တစ်ချက်မှာဖြစ်ပြတစ်ချက်မြင်နိုင်မြင်နိုင်မှာဒိဋ္ဌိ၃မျိုးနဲ့တန်တရားကိုစိက္ခာကိုခွာနေတာဘယ်ချိန်ဒိဋ္ဌိကွာနေလဲဆိုရင်ဖြစ်ပြမြင်နေတဲ့အချိန်အဲ့ဒါဖြစ်ပြမြင်နေတဲ့အချိန်ကိုဒိဋ္ဌိခွာနေတာပဲနော်ခွာရရှိလိုက်တော့မတူပါလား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 ဒါပဲတော်အောင်ကြိလိုက်တော့ဝေဒနာခန့်ကြတော့တော်အောင်နာရာကြီးစိုက်ကြည့်ရမှာကိုပြောင်းလဲတာကိုကြည့်ရမှာပြောင်းလဲတာကြည့်ရမှာနော်ရှစ်သဘောနဲ့နောက်သဘောမတူပြောင်းလဲတဲ့သဘောတရားလေးချွတ်ကြတော့လေစကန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 ေရောနေတဲ့သဘောတရားလေးဟဲ့ဒါလေရှုံးကြမတူပါလားမတူပါလားမတူပါလားမတူပါမတူပါလားဟဲ့ဒါချွတ်ကြတော့လေအော်သူ့သဘောပါလားသူ့သဘောပါလားသူ့သဘောပါလားဟဲ့ဒါသူ့သဘောပဲလို့ကိုယ်ကကြိလိုက်တော့သူ့သဘောဆိုတာကဖြစ်ပျက်ကိုပြောနေတာဆုံးပြနေလေးရတော့ရှိတာပေါ့ဗျာเนาะအဲ့ဒါမတူပြောင်းလဲပုံလည်းတိအဲ့ဒါမတူပါလားယော့ပါလားယော့ပါလားအဲ့တော့ပြင်းထန်တာချုပ်လို့တတ်တာတာလေးစားထိုးသွားတာအဲ့ဒါဒီတတ်တာတာလေးသူ့ထက်တတ်တာတာလေးဒီနေရာမှာစားထိုးသွားတာကိုကတော့ဉာဏ်မကူတော့ငါတော့ဒုက္ခတမျိုးတည်းထင်တာဘူးဉာဏ်လဲကူလိုက်ရောဘယ်ဟုတ်မလဲအဲ့ဒါခန္ဓာရဲ့မတူပြောင်းလဲပုံတွေကကြီးကြီးဒုက္ခတေးတေးဒုက္ခနိနေဒုက္ခမြန်မြန်ဒုက္ခဆရာကြီးကဒီရှုဘုတ်ကိုပေးတာနော်အဲ့ဒါဒုက္ခရဲ့ထူးခြားပုံကိုသိရမယ်သူဘလို့ဖြစ်နေတယ်လဲသူဘလို့ပြောင်းလဲနေတယ်လဲသူဘလို့တွေဖြစ်နေတယ်လဲအဲ့ဒါဘာဒီမြန်ဖြစ်နေတယ်လဲဒါခန္ဓာငါးပါးမြောက်ဥပမာပြကြတော့ဆရာကြီးကဘာပေးတာလဲဆိုရင်မြောက်ပိုင်ရှင်ကမြောက်ကိုထိုင်ကြည့်နေတယ်လို့ကြည့်လိုက်တမ်းပါအဲ့တော့ကြည့်လိုက်တော့တို့တော့တွေးကြည့်ဒီမြောက်ဟာအငြင်းမနေဘူးအဲ့ဒါဒီမြောက်ဘယ်ငြင်းနေမလဲသူကသွားလိုက်လာလိုက်လှုပ်လိုက်ရှာလိုက်သူ့ရဲ့ပင်ကိုတဘာဝတတိကမှမြောက်ရဲ့တဘာဝသူလိမ့်စံတော့သူကအငြင်းမနေဘူးသူကသွားမယ်လာမယ်လှုပ်မယ်ရှာမယ်သွားမယ်လာမယ်လှုပ်မယ်ရှာမယ်အဲ့ဒါလောင်ရင်းတဲ့ထက်တိုင်းနာအငြင်းမနေဘူးကဲမြောက်ပိုင်ရှင်ကမြောက်ကိုထိုင်ကြည့်တဲ့ခါကျဒီမြောက်ဟာအငြင်းမနေတာကိုတွေ့တဲ့ခါကျတော့ဩတယ်လည်းပဲအငြင်းမနေတာပါလားတယ်လည်းပဲဆိုးတာပါလားအဲ့တော့တယ်လည်းပဲဟုတ်တော့ပဲကြည်ပါမြန်မြန်မာများလာတဲ့ခါကျတော့ဒီမြောက်ကိုသူကကြာတော့မုန်းလာတာဇရိပိတဲ့ဥမာနော်အဲ့တော့မုန်းလာတယ်ဆိုတော့နိဗ္ဗာန်ဉာဏ်ဆင့်ပေါ့ဗျာဘာဆင့်လဲနိဗ္ဗာန်ဟဲ့ဒီဆင့်ကနေမဉဏ်ဆင့်သည်သွားရမှာကိုဗျာနော်မြောက်ပိုင်ရှင်ကမြောက်ကိုထိုင်ကြည့်နေတယ်လို့ပဲခုလည်းပဲခန္ဓာပိုင်ရှင်ကဒီခန္ဓာကိုထိုင်ကြည့်လိုက်တော့ဩမတူပါလားမတူပါလားမတူပါလားပြောင်းလဲတဲ့သဘောတရားလေးတွေကခန္ဓာပေါ်မှာနေရာအနှံပြပဲတဲ့ဘယ်တော့ဆောင်ခန္ဓာကိုယ်ရဲ့နေရာမျိုးစုံပြရလိမ့်မယ်ဆိုဦးဇင်းတို့အရင်တုန်းကဟိုရှေ့တုန်းကဖြူမဲတီဝီတွေကိုလိုင်းပြတ်သွားတဲ့ခါမှာဗျုတ်ထနေတယ်လို့ကြီးတယ်နော်အဲ့ဒါဖြူမဲတီဝီလိုင်းပြတ်သွားတော့ဗျုတ်တွေခါလာအဲ့လိုပဲကြီးလိုက်တော့ခန္ဓာကိုယ်ရဲ့ရေကနေမောကနေစကနေအောင်ကနေချင်းကနေပုကနေအောင်ကနေကဲကနေကနေအဲ့ဒီမှာအပ္ပကတဒုက္ခမထင်ရှားတဲ့ဒုက္ခတွေကညံလဲကူလဲကူလိုက်ရောအော်ကြီးစံဒီခန္ဓာနေရာမျိုးစုံဒုက္ခမျိုးစုံအကြအလက်မရှိနေရာမျိုးစုံကဖြစ်နေပါလားလို့ကိုကညံနဲ့ပိုင်ပိုင်ချာချာဆုံးဖြတ်ချက်ချလို့အဲ့ဒါကိုပဲတခါကျေဥလာဘူးလို့တစ်ကို6နဲ့လိုက်လိုက်တဲ့ခါကျတော့ခမရတို့ခန္ဓာသူ့ရဲ့သဘောကိုသိတာပေါ့ဗျာတဲ့သူဆိုရချာလာခန္ဓာလားဟာရတဲ့ခန္ဓာဘာသက်စာအဲ့လိုပဲသူတော်ကောင်းတို့ဦးဇင်းတို့တန်တတိမရဏရှုွက်ကနေပြီးတော့ဒါခန္ဓာမှာဖြန့်ရှူတာပြောတာနော်အဲ့ဒါတကူကတော့တန်တတိမရဏပြောင်းလဲတဲ့သဘောပြောင်းလဲတဲ့သဘောပြောင်းလဲတဲ့သဘောတို့တာလည်းရှိမယ်ယော့တာလည်းရှိမယ်တို့တာလည်းရှိမယ်ယော့တာလည်းရှိမယ်နာလိုက်တာဆိုဖြတ်ဆိုပြင်မပြစ်လိုက်နဲ့အဆောင်ကြည့်ပြင်ကျင်လိုက်တာဆိုတော့ဖြတ်ဆိုပြောင်းမပြစ်လိုက်နဲ့
Nene ro ti khan bhoja khandi paraman tapo ti de khare. Oera parimama bhoja bhaja shin kuro meji ga ti khan chen ha. Amiya sombe sura time nene ro ti khan bhoja song ji bho. Ha khana ga nala shu bilai de, chen lai de shu bilai de. Ngaroro miya bong shu ya shu ya ma bho. Ha ngaroro chi bong a shu lai ma bho bhu di ya lai ne kwan wu shu shu ma gu. Na do kha bhe ta na do. Ha ra ta ra ga to yo yo la la no ho. Ha ra sin na ra ja mu lu. Dukkha ti sura ga dukkha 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 nara cinna kaita kheda dukkha pasaka pyo niyon ne me ya de bu a ra thu thwin ywe ti ya me pyo ba le thu thwin ywe ti ya a ra belo dukkha me so se ku chain me ya de se ku lo ma pyao de ma thin sha de a ra apakata dukkha pyo ba le pya da ga khanda song pya da ga nyan pya da ga song pya da ga khanda wa ba ya da soin de lo chi ma de dukkha yi budu ga pe lai da to tamuriya ga pe lai da pyo budu ga pe ya da a da dukkha phit chang ko ti ya me pyo ba ye le praisa thong ma ne pyo do tye kwa chang ne kwa ma ya u la hey de ba ga thong kwa chang le kwa ma ya u la အဲ့တော့ဒုက္ခပြီးကြောင်းဆိုတာကတမှုတရားတစ္ဆာပြောပါလေတမှုတရားတစ္ဆာဒါကြောင့်ဗုဒ္ဓကဓမ္မစကြာပါဠိမှာတမှုတရားတစ္ဆံပဟာတ္တပါတဲ့တမှုတရားတစ္ဆာကိုပယ်လို့ပြောတာနော်တဏ္ဍာလုံးဒုက္ခပြီးကြတဲ့တရားတမှုတရားတစ္ဆာပဲအဲ့ဒါကိုကြည့်လိုက်တော့အဝိဇ္ဇာနဲ့တဏှာပဲနော်ဝိဇ္ဇာကမသိအောင်ဖုံးတယ်တဏှာကချော်တယ်ဘဝတဏ္ဍာဆက်သက်မှာလူဒုက္ခနတ်ဒုက္ခမြမဒုက္ခအပယ်လေးပါးဒုက္ခဒုက္ခကိုအကြမ်းလက်မရှိဗျာသူတော်ကောင်းစင်တို့လက်ရှိဒုက္ခကိုမသိတော့နောက်ထပ်လက်မဲ့ဒုက္ခပါပြန်တောင်းလို့တောင်းဒါကြဲဥလာဘုရင့်ကတော့အယိုးထောင်းလို့ပုံခဲ့တယ်ဗျာခင်ဗျားတို့ကကိုယ်နေတိုင်းလုံနေတဲ့အလုပ်ပြန်ကြည့်အယိုးချင်းထက်တဲ့လုပ်ငန်းပဲလေဘာချင်းထက်လဲအယိုးချင်းထက်ဆောကြီးပြောတာနော်ပြောဘာချင်းထက်တာဒါပဲသူတော်ကဘုရားတဆုနဲ့သူတွေရှားမှဆိုရင်အယိုးရင်တယိုးစနာလောက်မြင့်တက်မယ်တဲ့ဒီအယိုးတွေကကြီးလိုက်တဲ့အခါဒီအသားတွေခဏဖဲထားလိုက်အယိုးတွေနော်ဟဲ့ဒါယိုးတွေမှာထက်မယ်ဆိုရင်တယိုးစနာဆိုတာဥစဉ်တို့တကယ်ကတော့14မိုင်15မိုင်ပေါ့ဗျာကဲကြီးလိုက်တယ်နော်ဒါကြောင့်ခင်ဗျားတို့အယိုးထက်တာသိသဘောကြတယ်ဗျာဟဲ့ဒါအယိုးထက်တာသိသဘောကြတော့ခင်ဗျားတို့အယိုးချင်းကိုထက်လို့ဗျာတဲ့ဒါတော့မှတကကြခင်ဗျားတို့အယိုးမပါတဲ့ဘဝတွေကရှိသေးတယ်နော်ဆိုရင်သုံးတာနော်အဲ့ဒါကြည့်လိုက်တော့ဒါဘုသူ့ရဲ့လက်ချက်ကတမှုတရားတစ္ဆာပြောပါလေတမှုတရားတစ္ဆာပြောပါလေတမှုတရားတစ္ဆာတမှုတရားကစင်ရဲ့ချောင်းတစ္ဆာကအမှန်ပြောပါလေတမှုတရားကစင်ချောင်းတစ္ဆာအမှန်အဲ့ဒါတမှုတရားတစ္ဆာဘွားရင်ဘာတစ္ဆာရအဲ့ဒါဒီဒုက္ခအလိုလိုလားအကြောင်းကျို့လားအကြောင်းကျို့ပါမြမာကြီးကဖန်ဆင်းတာဟုတ်ရဲ့လားဟုတ်ပါဘူးသာဝရဘုရားကဖန်ဆင်းတာဟုတ်ရဲ့လားဟုတ်ပါဘူးအလားရှင်မြတ်ကဖန်ဆင်းတာဟုတ်ရဲ့လားဟုတ်ပါဘူးပုဂ္ဂိုလ်ဒုတိယကဖန်ဆင်းတာဟုတ်ရဲ့လားဟုတ်ပါဘူးသမုဒိယသစ္စာဒီပုဂ္ဂိုလ်တ ত্ত্ব ဝါလာဓမ္မလားဟုတ်ပါဘူးအကြောင်းတရားကမှဓမ္မဆိုမှတော့အကျိုးတရားဒုက္ခကလည်းပုဂ္ဂိုလ်တ ত্ত্ব ဝါလာဓမ္မလားဟုတ်ပါဘူးအကြောင်းဓမ္မကြောင့်အကြောင်းဓမ္မကြောင့်အကြောင်းဒီပရိစ္ဆာအကျိုးဒီအလိုလိုလားအကြောင်းကျိုးလားကဲသမုဒိယသစ္စာဘာလို့ဘာသစ္စာရဟာတော်တော့နေတိုင်းရက်ခတ်နေရတယ်ဒီခန္ဓာကိုယ်ဘုသူကြောင့်ရတာပြောပြောဘုသူကြောင့်လဲနေတိုင်းကျွေးမွေးစောင့်ရှောက်နေရတဲ့ခန္ဓာကိုယ်ဘုသူကြောင့်ရတာဟာမနက်စာနေ့စာညစာဒါတွေမပြီးသေးဘူးဗျာသူကအဲတခါတခါဆင်းပြီးတော့ငွေချင်းနေနဲ့စူပေါင်းပြီးကျွေးရတဲ့ဒုက္ခစားရတဲ့ဒုက္ခမွေးရတဲ့ဒုက္ခဝေးရတဲ့ဒုက္ခရှာဖွေရတဲ့ဒုက္ခအဲဒါနေတာမဟုတ်လေဒုက္ခမျိုးစုံပြည့်နေနေတဲ့ခန္ဓာကိုယ်ဘုသူကတည်ထောင်လိုက်တာတမှုရိယသစ္စာပြောပါလေလေအဲ့ဒါမှတ်တာတမှုရိယသစ္စာကြောင့်ဒုက္ခသစ္စာရတယ်။အဲဒါကြောင့်ဒုက္ခဖြစ်ကြောင်းကိုပြပါဆိုရင်တမှုရိယသစ္စာပြောပါလေတမှုရိယသစ္စာ။ကဲနံပါတ်3မှာကျတော့ဒုက္ခကြီးထူးခြားပုံပြောပါလေ။ဒုက္ခကြီးထူးခြားပုံ။အဲထူးခြားပုံကတော့ကြီးကြီးဒုက္ခတိတိဒုက္ခလေ။အဲနောက်တစ်ခါနှီးနှီးဒုက္ခမြန်မြန်ဒုက္ခ။စေကုချိန်မရတဲ့ဒုက္ခစေကုလို့မရတဲ့ဒုက္ခ။အဲ့ဒီ6မျိုးထဲမှာနောက်2မျိုးအတိကပဲเนาะအဲ့ဒါကြီးကြီးဒုက္ခတိတိဒုက္ခအဲ့ဒါကြောင့်ဒုက္ခကကြီးကြီးမားမားတွေ့ရတယ်အဲ့ဒါကြောင့်တော့တိတိဒုက္ခဩဒီဒုက္ခကတော့မပြောတော့ပါဘူးတိတိလေးပဲချိုပြောကြတာเนาะအဲ့ဒီကနေအိယာဖြာကရောက်ပြီဆိုတော့အဲ့ဒါကြီးကြီးဒုက္ခတွေ့ပြီ
တာနော်ဟဲ့ရပြကတော့ခန္ဓာကနေဆက်မှုကပို့ပြီးတော့ပြင်းထန်တာဘယ်သူမှမကယ်နိုင်တော့ဘူးကိုချင့်တဲ့တရားကသာလင်ကိုကိုဆောင်းရှောက်မှာပဲအဲ့ဒါတရားမှမချင့်ခဲ့ဘူးသွားပြီးအဲ့ဒီမှာဒုက္ခကြီးကျယ်တွေ့ပြီနောက်တော့နိနိဒုက္ခမြင်မြန်ဒုက္ခလေနိနိဒုက္ခရောဆရာဥမာပေးတာကအဲ့ဒါကိုယ်ငါကိုသားတွေကိုသမီးတွေအဲဒါတွေစင်စင်ဆွဲတဲ့အခါကျတော့ဘယ်နေ့ဘာပေးရမလဲဘယ်နေ့တော့ဘာပေးရမလဲအဲနောက်တော့ဝေအောင်မယ်ချမ်းအောင်မယ်လောအောင်မယ်ခံအောင်မယ်ရှာအောင်မယ်ခွေအောင်မယ်အဲဒါချင်းငါတာတွေပေးအောင်မယ်စီစဉ်တော့အဲဒါကအဲပြောမယ်ဆိုရင်နှစ်နှစ်ဒုက္ခနှစ်နှစ်ရင်လာတာမြန်မြန်ဒုက္ခကျတော့စားကြလိုက်ဘယ်နေ့ပေးရမယ်ဘယ်နေ့အပြီးပေးရမယ်မပြီးလို့မရဘူးဒီနေ့ကိုရောက်ပေးရမယ်ဘယ်နေ့ရတော့ဘာတော့အကျဉ်းဆက်မဟာဆရာကြီးဒါဥမာပေးတာနော်အဲကြောင့်မြန်မြန်ဒုက္ခပေါ့ဗျာတဲ့ခင်ဗျားတို့ဒီဒုက္ခမျိုးကတော့ဒါကတော့အလုံးတော့သိနိုင်တာဗောရဲ့ဒွိဟိတ်ပုဂ္ဂိုလ်တွေသိတဲ့ဒုက္ခမျိုးကတော့ဒါတော့လူတိုင်းသိတာပဲဒီနေရာမှာတိတဲ့တိဟိတ်ပုဂ္ဂိုလ်များတိတဲ့ဒုက္ခမျိုးဒါလေးလေးဆရာကြီးကဖွဲ့ပေးတယ်နော်အဲဒါဒွိဟိတ်ပုဂ္ဂိုလ်တွေဆိုတာကတော့ပြောမယ်ဆိုရင်ဟာလုံပင်မလိုက်တာဒီနေ့လုံပင်မလိုက်တာချွေးထွက်များလိုက်တာတစားကြီးလေးတောင်းမှာပဲဒါဒွိဟိတ်ပုဂ္ဂိုလ်လည်းတိတယ်အဲဒါကြည့်လိုက်တော့အော်ဒီနေ့အဲငါပင်မလိုက်တာအေယကွန်းလေးနဲ့ AC နောင်းမှာပဲမဲသူကဒုက္ခတင်တာအမှန်တော့ဒုက္ခကြီးသူမသိလို့နော်အဲ့တော့အဲ့ဒါကြည့်လိုက်တော့ဒွိဟိတ်ပုဂ္ဂိုလ်တွေတိတဲ့ဒုက္ခမျိုးအဲ့တော့ဒီတိရိပ်ပုဂ္ဂိုလ်တွေတိတဲ့ဒုက္ခမျိုးလည်းအလိုမဟုတ်။အော်ခန္ဓာကိုယ်ကြီးကဘယ်တော့ပဲငါပြုစုနေဘယ်တော့ပဲယူရနေဘယ်တော့ပဲသူ့ကိုပြုပြင်ပြောင်းလဲနေသူကတော့ဖြစ်ချိန်တန်ဖြစ်တာပဲပြက်ချိန်တန်ပြက်တာပဲ။အဲ့တော့မွေးချိန်တန်မွေးတာပဲသေချိန်တန်သေတာပဲ။ဖြစ်သည်မဟာပြက်ပြက်မှာပဲမွေးသည်မဟာသေမှာပဲတစ်သည်မဟာဟောင်းနေမှာပဲ။လောကနိယာမကတော့ရှောင်လွဲ့လို့ပဲရမလဲ။ခန္ဓာရဲ့သဘောတရားကိုတော့ကြည့်တာနော်။အဲ့ဒါဒီခန္ဓာကြီးနဲ့ရလာကြတဲ့ကဩဒါစေကုလို့လည်းမရဘူးဟဲ့ဖြစ်ပြဒုက္ခဒါတိရိပုဂ္ဂိုလ်တွေတိတဲ့ဒုက္ခမျိုးစေကုချင်းလည်းမရဘူးဟဲ့ခန္ဓာကြီးရှိလာမှတော့ခန္ဓာရဲ့ဒုက္ခတွေကတော့မကြုံရဘူးလားအဲကြုံရတာပေါ့ဗျဒါကြောင့်မလို့စဉ်တို့တချို့ကဒုက္ခကနှင်းနှီးလာတာရှိတယ်တချို့ကမြန်မြန်လာတာရှိတယ်တချို့ကတိတိဒုက္ခရှိတယ်တချို့ကကြီးကြီးဒုက္ခရှိတယ်အဲ့ဒါဒီနေရာမှာဒုက္ခမျိုးတော့စေကုချင်းမရတဲ့ဒုက္ခမျိုးအဲ့တော့ဖြစ်ပြက်ဒုက္ခလို့ပြောတာ။နောက်စေကုလို့မပြောက်တဲ့ဒုက္ခမျိုး။အဲ့ဒီဒုက္ခကိုမင်းအောင်ကြည်။ဒါမှလက်ရှိဒုက္ခကိုသိမှလက်မဲ့ဒုက္ခကိုမလိုချင်ပါ။လက်ရှိဒုက္ခကိုမသိတဲ့ပုဂ္ဂိုလ်ကတော့နောင်ရမဲ့ဒုက္ခကိုပြန်လှည့်ပြီးတော့တောင်းတော့သမှုရိယနဲ့ပြန်ပေါင်းတာဟုတ်ဗျ။ဒါကြောင့်ဆရာတော်ဘုရားကြီးကမင်းတို့ဒုက္ခရဲ့ထူးခြားပုံကိုသိရမယ်။ဒုက္ခရဲ့ဘာရဲ့လဲ။အဲနောက်တစ်ခါဒုက္ခရဲ့အကျိုးပေးကိုသိရမယ်အကျိုးပေးဆိုတာကတော့ဒုက္ခပရိဒေဝဒုက္ခဒေါမနတာဥပါယာပြောပါလေဒုက္ခပရိဒေဝဒုက္ခဒေါမနတာဥပါယာဒုက္ခဆိုတာဆိုရင်ညင်မယ်ပရိဒေဝငိုချွေးခြင်းပဲဒါကဒုက္ခကိုဆင်းခြင်းဒေါမနတာစိတ်ဆင်းခြင်းဥပါယာကပြင်းစွာပူလောင်ခြင်းနေပဲဒါဒုက္ခခန္ဓာကြီးရလာမှာတော့သူ့အကျိုးပေးအတွက်ပါလာတာပဲเนาะဟာဒုက္ခဆိုရင်လိုက်တာအကျိုးပေးခံရတယ်အဲဒီဘက်ကပိဋိတော်ချွတ်စေငိုကြွေးလို့ဒေါမနတကိုယ်စင်ရင်အဲဒီဘက်ကဥစဉ်တို့ဒုက္ခဒေါမနတဒုက္ခဆိုကိုယ်စင်ဒေါမနတစိတ်စင်ခြင်းဥပါယတာပြစ်စွာပူလောင်တမြင့်မြင့်နဲ့ဖြစ်နေတာအဲဒါနှိစ္စချက်တွေကနေပြင်းထန်လိုက်တာเนาะဥပါယတာမီးကအဲဒါကြည့်တော့သူ့ရဲ့အကျိုးပေးဒါဒီအကျိုးပေးကလွတ်ချင်တယ်ဆိုရင်ဒုက္ခကလွတ်အောင်ကြိုးစားအဲ့ဒါဒုက္ခရဲ့ထူးခြားပုံမတွေ့ချင်ဘူးဆိုရင်ဒုက္ခကလွတ်အောင်ကြိုးစားအဲ့ဒါဒီဘက်ကဥစဉ်တို့ဒုက္ခဖြစ်ကြောင်းရှိနေရင်တော့ဒီဘက်ကဒုက္ခအကျိုးပေးကတော့ပြန်လာမှာပဲနော်အတည်းအောင်အလုံးသောတုတ္တရကောင်းများနိပိတိကပရိယာသောထူးထွန်းရသိရမယ်တရားဆိုတဲ့နေရာသူ့ရဲ့အကျိုးပေးကိုသိတော့ဒီဒုက္ခမျိုးမလိုချင်တော့ဘူးအဲ့ဒါနောက်တစ်ခါနံပါတ်9မှာကျတော့ဒုက္ခရဲ့ချုပ်ရာချုပ်ရကတော့ဥစဉ်တို့နိဗ္ဗာန်ကိုပြောတာပဲပြောပါရဲ့လေခန္ဓာနိရောဓနိဗ္ဗာန်နဲ့ဒုက္ခနိရောဓနိဗ္ဗာန်နဲ့ခန္ဓာနိရောဓခန္ဓာချုပ်ရသည်နိဗ္ဗာန်ပါပဲဒုက္ခနိရောဓဒုက္ခရဲ့ချုပ်ရသည်နိဗ္ဗာန်ပါပဲဘယ်ဒါကြောင့်မလို့တို့တော့ဒုက္ခချုပ်ရသည်နိဗ္ဗာန်ကိုပြောတယ်အဲ့တော့ဒုက္ခနိရောဓနိဗ္ဗာန်နဲ့အဲ့တော့နိရောဓသစ္စာပြောပါရဲ့လေပြန်ပြောအောင်ပါလေဒုက္ခသစ္စာအဲ့ဒါနံပါတ်1ကဒုက္ခသစ္စာနံပါတ်2ကသမုဒိယသစ္စာပြောပြောပါလေသမုဒိယသစ္စာအဲသမုဒိယသစ္စာဘာရင်ဘာသစ္စာရ
Bae di ma usun lo di ma neba ngama jero daro ni dora desa ni dora nama ni bana ubia no ho neba chama jero meka desa yo bae le teon desa uni modo damo nama natire desa ma lute de yami di mishiba mo e no dono desa ma bae lansona o meka desa meka desa nama di di mi ma mi lo ni ya agong chusa ame.ကမနာတမအာဒီဝမဂ္ဂရာ၈ပါးလုံးမှပြည့်စုံသွားပြီဆိုရင်ဖြစ်ပြမြင်မှုတစ်ချိန်ဆုံးနိုင်တဲ့သောတာပန်တည်သွားပြီ။ဟာသောတာပန်တည်သွားတာနဲ့အပယ်၄ပါးဒုက္ခတွေရပ်ရမလို့တော့။အဲ့ဒီဟာတစ်ချိန်ကျိုးသားလို့ဖြစ်ပြမြင်မှု၄ချိန်၄ခါမြန်ဆုံးလိုက်လို့တော့သူတော်ကောင်းတွေအဲ့ဒါလက်ရှိတွေ့ကြုံရတဲ့ဒုက္ခမျိုးဒုတိယဘဝမှာရပ်ရမလို့တော့ဘူး။ဒါကြောင့်မလို့ပုထုဇဉ်ယဟန်ငါမိပြီးတော့ရဟန္တာကြီးလေးပါးဖြစ်တရားတဲ့မှာရဟန္တာရှင်မကြီးလေးပါးကဗုဒ္ဓဘုရားရှင်ကိုတော့မေးလျှောက်တဲ့ဓမ္မစင်ကြီးပြန်ပူဇော်ကြည့်ပေါ့ခိနာဇာတိဆိုတာဒီအရိပုဂ္ဂိုလ်မှာပရိသတ်နေနေခြင်းတွေကုံသွားပြီဇာတိဒုက္ခမရှိမှတော့ဇရာမရဏဒုက္ခဆိုတာလည်းမရတော့အဲ့မှာခိနာဇာတိလျှောက်ပုံလေနော်အဲတပည့်တော်ကဘုရားတဲ့ဒီတဝအတွင်းလုံးတရားတွေရှင်းသုံးလိုက်တာမြန်ခိနာဇာတိပရိသတ်နေနေခြင်းတွေကုံပါပြီဘုရားဘုဒ္ဓံမြတ်စွာဘုရားမြတ်တော်ကျင့်နေခြင်းပြပါပြီဘုရားကတံကရဏီယံဘုရားတပည့်တော်မှာပြုကျင့်ပဲကိစ္စမရှိတော့ပါဘုရားနာဗရအိတ္တဒါယပဇာနာတိမကိစ္စ16ချက်နဲ့ကပြုကျင့်ရကိစ္စမရှိတော့ပါဘုရားအဲဒီမှာဓမ္မစကားလေးလေးခုသိကောင်းတယ်နော်အဲဒါရှင်မြတ်ကြီးတွေကအောင်းမွေးဆင်ပြီးတော့ဘုရားဘုရားရှင်ကိုတော်မကြီးကိုဉာဏ်ဓမ္မနဲ့ပူဇော်တာအားလုံး၄ပါးလုံးရဲ့အနှစ်ချုပ်ပူဇော်မယ်ဆိုရင်တပည့်တော်တို့ဒုတိယဘဝမှာဒုက္ခမရတော့ပါဘူးခင်ဗျာအဲ့ဒါဒုက္ခကင်းရာဖြစ်တဲ့မျက်နှိပ်ပံသူရောက်ပြီလို့တရားပြောလိုက်တာပဲဒါကြောင့်မလို့အလုံးတော်ဒုသူတော်ကောင်းများကလည်းဒုက္ခကလွတ်ခြင်းဒုက္ခအကြောင်းသိရမယ်ဒုက္ခလွတ်ခြင်းဘာလဲဒုက္ခအကြောင်းဘယ်လိုသိရမလဲထိုးတိုးထွင်ထွင်သိရမယ်ပြောပါရဲ့လေထိုးတိုးထွင်ထွင်သိရမယ်ဒါကြောင့်မှတ်တာတော်တော်သစ္စာ၄ချက်မှာအတိခတ်ဆုံးကဒုက္ခသစ္စာပဲအဲ့ဒါဒုက္ခသစ္စာလုံးကိုပိုင်ပိုင်နဲ့သိနေတော့မဂ္ဂသစ္စာပွားနေတာဒီအရေးချင်းမှာတော့သမုဒိယသစ္စာကိုပယ်တယ်និရောဓသစ္စာကိုဆက်ရောက်တယ်သူ့ရဲ့ထူးခြားပုံကိုသိမှတော့အကျိုးပေးဆိုတာလည်းပြန်မလာတော့ဒီတော့ဒီဘက်ကဒုက္ခ6မျိုးမှာတော့အတိကတ်ဆုံးကတော့ဒုက္ခသစ္စာတိကတ်တော့ဘာလဲအဲ့ဒါသိဆိုတဲ့နေရာမှာပါကတာဒုက္ခအပါကတာဒုက္ခပါကတာဆိုတာကထင်ရှားတဲ့ဒုက္ခလူတိုင်းသိတယ်အဘကတာမထင်ရှားတဲ့ဒုက္ခအဲ့ဒါပါဆိုဖြစ်ပြဒုက္ခပြောပါလေဖြစ်ပြဒုက္ခအဲဒီနေ့ပြောမယ်ဆိုရင်စေကုခြင်းမရတဲ့ဒုက္ခစေကုလို့မပြောက်တဲ့ဒုက္ခဒါကြောင့်နံပါတ်1ဒုက္ခကိုသိရမယ်တဲ့ဒုက္ခသစ္စာနံပါတ်2ကဒုက္ခဖြစ်ကြောင်းကိုသိရမယ်သမုဒိယသစ္စာဒုက္ခရဲ့ထူးခြားပုံကိုသိရမယ်နံပါတ်3ကြီးကြီးဒုက္ခတိတိဒုက္ခနိနိဒုက္ခမြေမြေဒုက္ခစေကုခြင်းမရတဲ့ဒုက္ခစေကုလို့မပြောက်တဲ့ဒုက္ခဒုက္ခရဲ့အကျိုးပေးကိုသိရမယ်ဒုက္ခပရိဒီဝဒုက္ခဒေါမနတဥပါယတာဒုက္ခရဲ့ချုပ်ရာကိုသိရမယ်ဆိုတာနိဗ္ဗာန်និရောဓသစ္စာဒုက္ခရဲ့ချုပ်ရာအကျင့်ကိုသိရမယ်ဆိုတာမဂ္ဂသစ္စာမဂ္ဂင်၈ပါးအကျင့်တရားကိုပွားများအတုပ်ပြီးတော့တစ်ကို6နဲ့လိုက်နိုင်အောင်မဂ္ဂသစ္စာပွားများပြီးတော့ဒုက္ခကိုထိုးထိုးထွန်းထွန်းသိအောင်ပညာတိမှပညာတိအဆင့်သို့ရောက်အောင်ဆက်လက်ကြိုးစားပွားများအထောက်ကြပါစို့လို့တိုက်တွန်းရင်းနဲ့ပဲဒုက္ခ6မျိုးတရားတော်မြတ်ကြီးကိုဒီတင်မဲ့ဆုံးသက်သာတုသုံးညင်ခေါ်ဆရာတော်ရှင်သူမြတ်ဗျာဓမ္မဘုရားဆက်ကလူတန်းချင်းစီစဉ်စင်စင်ဆောင်ရွက်ခွင့်ပြုတော်မူပါယံရိုသေစွာလျောက်ထားပါသည်ဆရာတော်ရှင်သူမြတ်ဗျာမိခင်ဒေါသန္တမူထား၍တမီဒေါက်တာမုသူစုရှိန်မိသားစုမှဓမ္မပူဇာလူတော်ဝင်၅သိန်းချက်ဆက်ကလူတန်းပေးနိုင်ပါယံပန်ကြားပါရယ်ဆရာတော်ဗျာဤကဗျာကာရကဖြင့်ဒေါက်တာတော်ဇော်အောင်မတ်လက်ခံရရှိပေးနိုင်ပါယံပန်ကြားပါရယ်သာဓုသာဓုသာဓု
ဆက်လက်၍အဘောဝါမိဘများရည်စွေဦးကြည်မြင့်တော်ရင်ရန်သမ်းမိသားစုကမာယွန်းမြို့နယ်ရန်ကုန်မြို့မှာဓမ္မဗုဇာလူတော်ငွေတသိန်းကျဆက်ကလူတန်းပေးနေပါရန်ပန်ကြပါလေသာဓုသာဓုသာဓု ဆက်လက်၍ဘုကမောင်တော်ဒေါညေဒေါနင်းညမေတ္တာစုမဘုရားကရဆရာတော်ဘုရားဓမ္မပူဇာလူတော်ငွေ9000ကျပ်ဓမ္မရန်တိဆရာတော်ဦးတိတ်ခာဓမ္မပူဇာလူတော်ငွေ9000ကျပ်စုပေါင်း3000ကျပ်ဆက်ကလူတန်ပေးနေပါရန်ပန်ကြပါလေသာဓုသာဓုသာဓုဆက်လက်၍ ကွယ်လွန်သူဦးညွှန့်ရှိန်ဒေါနနုအာရီစုရဲ့သမီးဒေါ်ဘေဘီညွှန့်ရှိန်မိသားစုမှာဓမ္မပူဇာလူတော်ငွေ3000ကျပ်ဆက်ကလူတန်းပေးနိုင်ပါရန်ပန်ကြပါလေသာဓုသာဓုသာဓုဆက်လက်၍ဦးကျော်စိုးလွင်ဒေါ်ဆန်းဆန်းတွင်မိသားစုမှာဓမ္မပူဇာလူတော်ငွေ3000ကျပ်ဆက်ကလူတန်းပေးနိုင်ပါရန်ပန်ကြပါလေ Tadu, Tadu, Tadu. Siapa yang sedih ni? Dema buat sesuatu luaran yang sih. Amnya suami saya di sini baca. Yudai soal yang utah bati. Siapa yang sedih ni? Kita itu nanti amnya bila jaya awam, lucu luma amnya. Hidup awasi hidup kali ini kain bila jangan teragam amnya kalau luli si bila sura jaya awam. Ikudopogo Nivaseya Tangaro Abha Lushin Lumabha Nabang Nidagwa Tadawa Viniyadu Amyabhi Vivagongi Tadawa Viniyadu ဥစိန်ကြီးဒေါ်ချင်းယုံဥဒင်းကြီးဥညွန်ရှိန်ဒေါ်နုနုဥမြင့်ဒေါ်လာကြီးဥအောင်တန်ဒေါ်ရင်ရွှေဥကျော်ညွန်ဥဝင်းအောင်အစာထားက ကျွန်တော်မနေ့ကတော့အောင်ပွဲပေါ့ဗျာနော်